တချို့စီးတဲ့ဖက်နဲ့ပဲကျွန်တော်တို့မြင်တယ်တခြားနေရာတွေမှာတိုင်းမှုတွေတခြားဘူချုပ်စင်း level လောက်ကိုရောက်ပြီဆိုရင်သူတို့ရဲ့ဟိုလူတအူးရဲ့ပေါ့နော်ဟိုကျွန်တော် uniform ဆိုရင်ကျွန်တော်တို့ဆိုဒါရာရှိတယောက်ဆိုရင်ပုံမှန် uniform တစ်စုံချုပ်2000နဲ့3000ဝန်းကျင်ကြားထဲမှာချုပ်ကြတယ်ဒါပေမဲ့အဲသူတို့လူကြီးကြတယ်တခါကြရင် uniform တစ်စုံဒီတင်းချီတန်တာမျိုးတွေပေါ့နော်ဝတ်ဆင်ကြတယ်နောက်ပြီးတော့ဟိုဒီရရတဲ့ဟိုအကျိုးအမြတ်တွေကိုသူတို့မိသားစုရဲ့လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံခိုင်းတာလည်းရှိရဲဥပမာအောင်မြင်မှုမင်းကုမ္ပဏီဆိုရင်ကျွန်တော်တို့တက်ချုပ်နဲ့ဆက်ဆက်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်အတဲကူဒါဟိုကျွန်တော်တို့အနေနဲ့လာတင်လာတာတွေကနေပြီးတော့အချိုးကျအသက်အာမခံရေးဆိုပြီးတော့ထည့်ဝင်ရတာတွေရှိပါတယ်အဲဒီလိုလုပ်ငန်းတွေကနေအဓိကဒါသူတို့ရဲ့အကျိုးအမြတ်တွေရရှိနေတာဖြစ်ပါတယ်တခြားသူတွေလည်းဒီတိုင်းပါပဲဟိုဟိုတရားမဝင်တက်လုပ်ငန်းတွေမွေးစည်းဝါးလုပ်ငန်းတွေမှာသူတို့ရဲ့နာမည်တွေကိုအသုံးချတယ်အဲတုံးချပြီးတော့ဟိုလက်ငွေရယူတာတွေပါလေဒါတွေလည်းအများကြီးဖြစ်ပြနေတဲ့အတွက်သူတို့ ਨੇ ပတ်သက်ပြီးတော့ရလာတဲ့အကျိုးအမြတ်တွေသူတို့မိသားစုဝင်တွေကပဲတုံးဆွဲပြီးကျွန်တော်တို့အောက်ခြေကိုဟိုဘောနော်ဟိုဖိနှိပ်တယ်နောက်ပြီးတော့ထိ ंछ ုပ်တယ်အဲဒီလိုမျိုးတွေကအများကြီးဖြစ်နေလူတို့ဘလောက်စားကြရလဲဆိုရင်ဒီဆန်ကအမှုံနေဖြစ်ပြီးတော့မှဘူးပူအောင်မဲပဲကျ။အဲဆန်တွေကိုတော်တော်ပြာစားကြရတဲ့ဝါငွေဒါကိုယ်တိုင်နဲ့ကြုံခဲ့ရတော့ဒါပေမဲ့မလို့စားကြရလို့တော့သူတို့တက်မတော်ကိုစိတ်မနာခဲ့နော်ဒါတို့တို့နိုင်ငံတော့ပဲတို့လုံနော်နိုင်ငံတော်လည်းစိတ်မနာမတို့နိုင်ငံဒါလိုအပ်ချက်တွေရှိတယ်လို့မတို့မပြီးနိုင်သေးဘူးဒီလိုခံယူချက်နဲ့တို့နေခဲ့တာပဲဒါပေမဲ့ဒီဘက်မှာပြန်သိလာတာကအဲသူတို့ကိုကြိုးအတွက်ထိကံမှာဆိုလို့မလုပ်ပြတာကြီးကပိုများလာတယ်เนาะဒီရဲ့ဒါတက်ပြောရင်ဟိုထောက်ဖို့ဆိုတဲ့တက်ကြီးအတက်မလုံးမှာရှိတာပေါ့เนาะအဲ့မှာကိုဘလောက်တောင်လှိုက်ရှားနေလဲဆိုရင်သူတို့ဘာသာသူတို့ကိုစံတွေကိုအရေးတွေးကိုအခက်ကိုတင်ပြရင်တမျိုးတင်ပြတယ်အောက်မှာတွေ့ရတွေရှောက်လုပ်တယ်အဲ့သူရဲ့ဒီရိခါရဲ့ရေးတွေးတွေမပြည့်အောင်လဲရှောက်လုပ်တဲ့အဖွဲ့အစည်းတွေလည်းရှိတော့ကိုအချင်းချင်းကိုကိုဒါခိုးဝက်ပြီးတော့မှနှိမ့်ဆက်နေတဲ့နေရာမျိုးဆိုတော့ကျန်တဲ့အတိုင်းပြည်ပေါ်နဲ့ပြည်သူအပေါ်တော့ဘာမှတိစ္ဆာမရှိဘူးဘာမှတိစ္ဆာမရှိဘူးအဲ့လိုလူတွေများလာလို့ကျုပ်တို့လည်းဒီလိုမျိုးဖြစ်လာတာကျွန်တော်မရှင်းနေတော့ဒီမှာသူတို့တန်ရမှုဖြစ်လာရင်ဒါ၅သိန်းတော့ရှိအဲ၅သိန်းကဒီဘက်ဟိုဘက်ကခုနိုင်ငံရဲ့နေသက်ပပလေတွေကြည့်တယ်ဟိုဘက်မှာရဲဘော်လာတာတော့ရှိဟုတ်လားဒီလိုရဲဘော်လာတာတော့ကိုရီးယားတင်ချာနိုင်ငံတွေရှိရင်ရဲဘော်လာတာတော့မရှိတဲ့ဟာကိုမရဘူးဆိုတာဘယ်သူတွေရောက်နေဆိုတော့ခိုးနေတဲ့ကောင်တွေကကြီးကြီးမားမားဖြစ်နေလို့ပါနော်ခိုးနေတဲ့အုပ်စုထဲမှာပဲအများကြီးရောက်သွားလို့တမ်းမီပိုင်နာတွေဆုံးရှုံးသလိုကမ်ရော်ရဲ့ဟုတ်လားရှိတဲ့ဟာတွေအကုန်ဆုံးရှုံး